ပါရိုဘရင်တူတန်ကမန်ရဲ့ဂူသင်ကျိုင်းကိုအီဂျစ်မှာရှာဖွေတွေ့ခဲ့တာဟာအနှစ်၃ပြည့်အထိတ်မဲ့အဖြစ်နဲ့အီဂျစ်နိုင်ငံရဲ့ပြင်ပမှာတက္ကားမှာမပြဘူးတဲ့ပစ္စည်းတွေအပါအဝင်ရှေးဟောင်းပစ္စည်းပေါင်း၁၅၀ကိုနိုင်ငံပေါင်း၁၀နိုင်ငံမှလှည့်လည်ပြသခဲ့ပါတယ်။ဖြစ်တဲ့နိုင်ငံပါရီမြို့တော်ကပြရတဲ့ခုမှပြသတဲ့ပွဲကတော့မဆွမျက်မွန်ကကပါတလွားခီသွားဆစ်စင်ကနေခေါ်သွားပြပါလိမ့်မယ်ရှင်။ Energie de 9 ans Toutan <im> Kamon accès au trône တေဆောင်ရှင်းဟာဘဝသက်ကုပြောင်းမှုအတွက်လမ်းစာဖြစ်တယ်လို့ ရှေးဟောင်းအီဂျစ်ဖေရိုဘုရင်တွေယုံကြည်ကြပါတယ်။ဒါကြောင့်သူတို့ကွယ်လွန်တဲ့အခါတမလွန်ဘဝမှာဘဝတက်ဆနိုင်ဖို့အတွက်သူတို့ ਨੇ ပြတ်သက်တဲ့အဆောင်အယောင်တွေအဖိုးတန်ရတနာတွေကိုပါသူတို့ ਨੇ အတူဂူသွင်းမြှုပ်နှံကြပါတယ်။လွန်ခဲ့တဲ့နှစ်ပေါင်း3500လောက်ထဲကမြှုပ်နှံခဲ့တဲ့ဖေရိုဘုရင်တူတက်ကာမွန်ရဲ့ဂူသွင်းခြင်းကိုအီဂျစ်နိုင်ငံမှာဗြိတိန်လူမျိုးရှေ့ဆောင်သံတမန်ပညာရှင်ဟာဝါ့ဒ်ဂါဒါက1922ခုနှစ်မှာတူးဖော်တွေ့ရှိခဲ့ပါတယ်။ အသက်၉နှစ်အရွယ်မှာဖယ်ရိုဘယင်ဖြစ်လာပြီးအသက်၁၈၃၉လောက်မှာကွယ်လွန်သွားတဲ့ဘယင်တူတက်ကမွန်ရဲ့အခောင့်အပါအဝင်ပစ္စည်းအမြောက်အများကိုပြုံနံခဲချိန်လောက်ကအတိုင်းမပြတ်မစီတွှေ့ရှိခဲ့ကြတာပါအဲ့လိုတွှေ့ရှိခဲ့တာအနှစ်တရာပြည့်တော့မယ့်အထည်မှအဖြစ်နဲ့ဂူတင်းချိုင်းထဲမှာတွှေ့ရှိခဲ့တဲ့ပစ္စည်းပေါင်း၁၅၀ကိုနိုင်ငံပေါင်း၁၀နိုင်ငံမှလှည့်လည်ပြသနေပါဗျာလောလောဆယ်ပြင်သစ်နိုင်ငံပါရီမြို့တော်ကလာဖီလတ်ပြတိုက်မှာပြသနေပါဗျာ Egypt ရှေးဟောင်းသုတေသနဌာနကနိုင်ငံခြားပြပွဲတွေအတွက်ပုံမှန်အားဖြင့်တစ်ခါခါရင်ပစ္စည်းအမျိုးပေါင်း90ကိုပဲနှားရံပြသလို့ရှိပေမဲ့အခုတော့အမျိုးပေါင်း150ကိုပြသခွင့်ပြုရတဲ့အပြင်အဲ့ဒီထက်ကအမျိုး60က Egypt နိုင်ငံပြင်ပမှတကာမှမပြဘူးတဲ့ပစ္စည်းတွေဖြစ်ကြပါတယ်။ This is an uh, exceptional uh, exhibition. This is a worker ထူးခြားတဲ့ပြပွဲလို့ပြောနိုင်တဲ့အကြောင်းတွေအများကြီးရှိပါတယ်။အဓိကချက်ကတော့တူတက်ကမွန်နဲ့ပတ်သက်လို့အကြီးကျယ်ဆုံးပြပွဲဖြစ်တာပါ။ အီဂျစ်နိုင်ငံကနေယူလာတဲ့ပစ္စည်းပေါင်း150ကိုတွေ့ရနိုင်ပါတယ်။တူဒကမွန်ကူးသင်္ချိုင်းကိုတွေ့ရှိခဲ့ပြီးအချိန်ကလေးကဆိုရင်အီဂျစ်နိုင်ငံပြင်ပမှာသူနဲ့ပတ်သက်တဲ့ပစ္စည်းတွေအများအဆုံးကိုစူးစီးပြတ်သားတဲ့ပွဲဖြစ်ပါတယ်။ Tutankhamun the treasures of the Pharaoh လို့နာမည်ပေးထားတဲ့ပြပွဲမှာ Egypt နဖရား Amon ကတည်ဆောင်းထားတဲ့ဘုရင် Tutankhamun ကိုကာကွယ်စောင့်ရှောက်နေတဲ့ပုံရုပ်ထုကိုအရင်ဆုံးတွေ့ရမှာဖြစ်ပါတယ်။ကောင်းဖြတ်ထားတဲ့လူငယ်ဘုရင်လေးကိုတမလွန်ဘဝမှာ Amon နဖရားကစောင့်ရှောက်ပေးထားတဲ့အိပ်မက်ဖြစ်ပါသေးတယ်။ အီဂျစ်နိုင်ငံပြင်ပမှတခါမှမပြသဘူးတဲ့ပစ္စည်းတွေထဲမှာအဖိုးတန်ရတနာတွေစီးချထားတဲ့ဘုရင်အဆောင်အယောင်နဲ့ကြောက်ခေါင်းတလားကြီးအပြင်ရွှေသားအစစ်နဲ့လုပ်ထားတဲ့လက်ချောင်းတွေလည်းပါပါရတယ်။ရွှေချထားတဲ့ဂရင်စုလဲအီဂျစ်နိုင်ငံပြင်ပမှအခုမှပထမဆုံးပြသတာဖြစ်ပါတယ်။ဒီပြပွဲမှာထူးခြားတဲ့နောက်ပစ္စည်းတစ်ခုကတော့လူတရဆာကျော်တဲ့အဆောင်ရုပ်ထုကြီးဖြစ်ပါတယ်။ဘုရင်တူတက်ကာမွန်ရဲ့ပိရမစ်ဂူသင်ကျိုင်းတွေက အခောင်းထားရအခမ်းပြင်တပတ်တစ်ချက်မှာစောင့်နေကြတဲ့အဆောင်ရုပ်ထူကြီးနှစ်ခုတည်းကတခုဖြစ်တဲ့အပြင်ပထမဆုံးနိုင်ငံသားကိုတဲယူပြတာရလဲဖြစ်ပါတယ်။ You know the ancient Egyptians had deep belief of what they were doing. ရှေးဟောင်းအီဂျစ်လူမျိုးတွေကသူတို့လို့တမ냐ပေါ့။နက်နက်နဲနဲအယုံကြည်ရှိကြပါတယ်။ဘရင်အတွက်ဆိုရင်အရာအလုံးကိုချွင်းချက်မရှိဆွမ်းဆောင်ပေးခြင်းကြပါတယ်။အဆောင်ရုပ်ထူကိုပဲကြည့်ပါ။ဘယ်ဘက်ကပဲကြည့်ကြည့်ကျွန်တော်တို့ကိုလုံးဝကြည့်မနေပါဘူး။ လက်ရှိတက်ရှိကဘာကိုကြည့်မနေပဲတမလွန်ဘွားကိုကြည့်နေတာမြင်ရပါလိမ့်မယ်ရှေးဟောင်းဤချက်ဘယင်တွေဟာနောင်ဘွားကိုဘလောက်တောင်ပြင်ဆင်ခဲ့ကြသလဲဆိုတာကိုချက်တဲ့နဲ့စီးထားတဲ့ရုပ်တုကလည်းပြသနေပါတယ်တမလွန်ရောက်ရင်ချက်တဲ့နဲ့ကသာသူ့ကိုလမ်းပြခေါ်သွားပေးနိုင်မယ်လို့ယုံကြည်တဲ့အတွက်ဒီရုပ်တုကိုလည်းဘယင်ရဲ့ကုတင်ချိုင်းထဲမှာထည့်သွင်းမြှောက်နှံနေတာပါ နံဘဝကူးတဲ့အခါဖယ်ရိုဘရင်တွေဟာသူတို့ရဲ့ဝိညာဉ်တွေသာမကလူဘဝမှာသူတို့ပိုင်ဆိုင်ခဲ့ကြတဲ့ပစ္စည်းတွေကိုလည်းအပြည့်အစုံယူဆောင်သွားကြတာပါ။ဒါကြောင့်အထူးစီမံထားတဲ့စီတွေနဲ့စီးကျတ်ထားတဲ့မမ်မီရုပ်အလောင်းအပြင်ဘရင်တူတက်ခမွန်ဆិရထားစီးတဲ့အခါဝစ်ဆင်ရဲ့လက်အိတ်ကိုလည်းသူရဲ့ဂူသင်ကျိုင်းထဲမှာထည့်သွင်းမြုပ်နှံခဲ့တာဖြစ်ပါတယ်။ပြောက်ပွဲလာသူတွေအတွက်နှစ်ပေါင်း3500လောက်ကရှေးဟောင်းအီဂျစ်လူမျိုးတို့ရဲ့ဉာဏ်ပညာကိုမအံ့ဩဘဲမနေနိုင်ကြပါဘူး။ ce qui me frappe et là je regardais certaines sculptures c'est la qualité de la sculpture mais j'ai été <c> go thuchu youthiwe ye ye thwe ba nase ya su ye la <c> ya myao na me jaw thuchu youthuwe the taung she pi ni ba de anupinya phan ti mu ga yau baine na ma ga mwin nyin baine nan baine sa ya go ba ache khan bi san te la ya myao ni de lo thin ma de tu de come on gu thin chain go twi shi ka da a net ya pi do me a the amat ne cairo pyadai ka ni te yu pyadare pisi re go naing an se naing an pi aung hlet le pyadat bi yin naw 2010ခုနှစ်ကြ co, ာရင်ဂ <c oughs> <bra> ီဇာပီရမစ်တွေနားမှာအသစ်ဖွဲ့မဲ့ Grand Egyptian Museum ပြတိုင်းကြီးမှပြသထားတော့မှာဖြစ်ပါတယ်။အီဂျစ်နိုင်ငံရဲ့ပုံရိပ်ကိုအကြီးကျယ်မြင့်တင်ပေးမဲ့ပြပွဲဖြစ်ပါတယ်။တူတခါမွန်ရဲ့ပသက်တဲ့ပစ္စည်း၁၅၀ကိုဒီမှာလာပြထားသလိုကဘာထဝန်းကကဘာလက်ခီးဒယ်တွေကိုစောင့်ကျုံနေတဲ့ပစ္စည်းပေါင်း9000ကျော် Cairo မှာရှိနေပါတယ်။ Egypt မှာ2011ခုနှစ်ကနိုင်ငံရေးမတည်မငြိမ်ဖြစ်ခဲ့တဲ့နောက်ပိုင်းခီးသွားလုပ်ငန်းနဲ့ရှေဟောင်းသုတေသနတူးဖော်ရေးလုပ်ငန်းတွေထိခိုက်ခဲ့ပါတယ်။ဒါကြောင့်အခုလို Faroe ဘီယင်တူတက်ကမွန်နီရဲ့ပစ္စည်းတချို့ကိုပြင်သက်အပအဝယ်နိုင်ငံဆယ်နိုင်ငံမှလှည့်လည်ပြသတာကနေ Egypt နိုင်ငံစီးကဘာလက်ခီးတွေတွေလာကြအောင်ဆွဲဆောင်နိုင်နိုင်မယ်လို့ Egypt ရှေဟောင်းသုတေသနတာဝန်ရှိသူတွေကမျှော်လင့်နေကြပါတယ်ရှင်။